အားလုံးပဲမင်္ဂလာပါရှင်။စာရေးဆရာတွေ့စကားရဲ့မန်ဆွဲဖွေးဖွေးအပိုင်းလေးကိုတင်ဆက်ပေးလိုက်ပါရရှင်။နေမောင်တို့တွေလည်းအလုတ်ရှိတော့အလို့ရကြပါစေဆိုတဲ့သဘောထားနဲ့သူတို့နဲ့ခင်မင်းရင်းနေတဲ့သူတွေခေါ်တော့စောင်းနိုင်ကြီးရွာဘက်ကလူချို့ပါလာတယ်။အဲ့ဒီထဲမှာသိန်းစံထွန်းခိုင်နဲ့စနက်ကျော်တို့လည်းပါတယ်။သူတို့ကတော့အလုတ်လုပ်ရန်တဲ့အလှရအတွင်းမှာအစားအသောက်တွေကိုအရှံပဲစားတောက်ရန်နဲ့အလှပြီးတဲ့အခါဖျားထာကဖွေအားလှူဒန်းတဲ့ငွေနဲ့အဝတ်ထွေတွေယူရန်လိုက်လာခြင်းဖြစ်တယ်။သူတို့ကအရက်ဖဲလောင်းကစားဘက်မှာခုံမင်းကြပြီးဇေယိုင်မကောင်းမှန်းသိပေမဲ့အလှဒန်းရက်မို့မလွဲတာလို့အကြောင်းကြားလိုက်ရခြင်းဖြစ်တယ်။တောင်ပေါ်ကိုပစ္စည်းတဲ့တင်တဲ့အဖွဲတွေဟာတစ်ဖွဲ့ပြီးတက်သွားကြတယ်။လူကြီးတွေသာမကကလေးများပါတနင်္လာရွက်တင်ကြတာကြောင့်အရင်ကတိတ်ဆိတ်နေတဲ့တောင်တကြောမှာအခုအခါမှာတော့လူတန်သူတန်တချင်းတန်တွေနဲ့စီကားလေးရရှိတော့တယ်။နေမောင်တို့၃ယောက်နဲ့ဥပန်ကောင်းကတော့ဖျားထာကအဖွဲနဲ့အတူလိုက်ကြရတယ်။ကြောက်လုံးကြီးနားရောက်တဲ့အခါဥအောင်မင်းအောင်ကနေမောင်မင်းတို့ကျတဲ့နဲ့တွေ့တဲ့ကူပေါက်ကဘယ်နေရာမှာလဲ။ကြောက်လုံးတော်ကြီးရှိရဲ့ရင်ပြင်းတော်မှာပါဆရာကြီး။ဒီလိုဆိုရင်ဖျားပေါ်တက်ပြီးအခြေအနေကြီးနဲ့တက်ကြည့်ကြအောင်။အဲ့လိုပြောတော့သူတို့ဖွဲ့အပေါ်တက်ခဲ့ကြတယ်။အောက်ခြေကနေဈေးတော်ရှိရာအပေါ်ရောက်အောင်အတော်ကလေးတက်ကြရတယ်။ကြောက်တုံးတွေကိုထွင်းပြီးလှေကားသဖွယ်အဖို့တစ်တွေလှုပ်ထားတဲ့အကြောင်းသာအပေါ်တက်နိုင်ကြခြင်းဖြစ်တယ်။ရှင်ပြင်းတော်ပေါ်ရောက်တော့ဖျားဘက်နေထိုးနေတဲ့မိန်းကလေးတယောက်နောက်ကျောဘက်ကနေမြင်ရတယ်။မိန်းကလေးကအသက်20ဝန်းကျင်ခန့်ရှိပြီးလှပပြည့်ပြည့်သူလေးဖြစ်တယ်။တပတ်ရှိုထုံးပြီးကျောဘက်မှာဖားရချထားတဲ့နတ်မောင်တဲ့သပင်လေးတွေဟာလေတိုးလိုက်တိုင်းတလူလွင့်နေတော့တယ်။သူမကပန်းဥတွေထဲကိုတစ်ခွပန်းကိုင်တွေကိုထိုးဆိုင်ပြီးမတ်တလျက်ကပဲလက်အုပ်ကလေးချီကဆူတောင်းနေတယ်။နေမောင်တို့တွေတက်လာတဲ့တန်ကြတော့လှည့်ကြည့်လိုက်တယ်။ဟင်အမျိုးသမီးမျက်နှာကိုမြင်တဲ့အခါနေပေါက်စီထဲမှာဇဝေဇဝါဖြစ်သွားခြင်းနဲ့အတူအနှင်းငယ်လှုပ်ရှားသွားတယ်။အဲ့ဒီမိန်းကလေးရဲ့မျက်နှာကလွန်ခဲ့တဲ့3-4နှစ်ခန့်ကလူဆိုးတွေလက်ထဲကနေကက်တင်ပေးခဲ့တဲ့မိန်းကလေးမျက်နှာနဲ့တူအောင်မကသူ့အိမ်မထမှာတွေ့ခဲ့ရတဲ့မိန်းကလေးမျက်နှာနဲ့လည်းဆင်တူလေတယ်။မိန်းကလေးဟာနေမောက်ကိုမြင်တဲ့အခါဇဝေဇဝါနဲ့လှမ်းကြည့်နေပြီးအတန်ကြားတဲ့အခါသူမမျက်နှာပေါ်မှာအပြုံးရည်ကလေးတစ်ချက်တန်းသွားတယ်။မိန်းကလေးကဘယ်ဟာလဲကွယ်။ကျမကကြိုက်ထီးရိုးတောင်ရဲ့အရှိတ်ဘက်မှာနေပါတယ်။ဒီဘက်ကိုဖျားဖူးရင်းလာတာပါ။မိန်းကလေးကချိုသားတဲ့တန်နဲ့ပြန်ပြောတယ်။တယောက်ထဲလားကွယ်အဖော်မပါဘူးလား။ကျမမှာဖော်ပါပါတယ်။အခုတလို့ဒီဘက်မှာကျတဲ့နဲ့တကောင်ရောက်နေတယ်ဆိုတော့တော်ရဲတောင်နဲ့သွားတာအဖော်များမှစိတ်ချရတယ်။ဟုတ်ကဲ့မိန်းကလေးကဒါပဲပြောပြီးနီးမောင်တစ်ချက်ကြည့်လိုက်ပြီးအောက်ဖက်ကိုပြန်ဆင်းသွားတယ်။ဒီမိန်းကလေးအဖော်မပါပဲတယောက်တည်းလျှောက်သွားနေတယ်။မတော်တဆအန်ဒီရတွေ့ရင်ခတ်မယ်။ဦးမင်းအောင်ကရေရွတ်နေတယ်။ကြောက်လုံးတော်ကြီးရှိရနဲ့ရသည့်ခိုတောင်ထိတ်ကအတော်ဝေးသေးတယ်။အတက်ခီးမို့ယောက်ျားတစ်ယောက်ပင်တနာရီနီးပါးတက်ရတယ်။လန်ကီးတစ်ချောင်းမှာတော့တောင်ကုန်း2ကုန်းလောက်နဲ့တစ်တော်ဝါတော်တွေရှိနေသေးတယ်။တစ်ယောက်ချင်း2ယောက်ချင်းသွားလို့စိတ်မချရတဲ့နေရာဖြစ်ပေမဲ့အထမ်းသမားတွေတက်ဆင်းရှိနေတော့လူမပြတ်တာကြောင့်တော်သေးတယ်လို့ဆိုရမယ်။နေမောင်ကကြောက်လုံးတော်ကြီးကပေါ်ဘက်ကနေလှမ်းကြည့်လိုက်တော့မိန်းကလေးတယောက်တည်းတောလန့်အတန်းအပေါ်တက်သွားတာကိုလှမ်းမြင်နေရတယ်။သူပြောတော့ဖော်ရီပါတယ်လို့ပြောတယ်။အခုတော့လေသူတယောက်တည်းပါလား။အဲ့လိုတွေးမိလိုက်တယ်။အဲ့နောက်မှာတော့ဦးမင်းအောင်တို့အဖွဲအားဂူဘဝကိုဝင်ကြည့်မှကြောင်းဝါးလေကာကိုချပေးလိုက်တယ်။ဖျားထာကတော့အဖွဲအပြင်နေမောင်တို့တွေဟာဂူအတွင်းကိုဝင်ကြည့်ကြတယ်။လူအင်အားများတာတကြောင်လက်နက်တွေပါလာတာကြောင်ကြောက်ရွံ့ထက်လက်ချင်တော့မရှိဘူး။ဂူပေါအနေထားအထဲကိုဝင်ပြီးအောက်ဘက်ကိုဆင်းရတဲ့အနေထားဖြစ်တယ်။ဟိုဘက်ကလှိုင်ကောင်းသဏ္ဍာန်ဖြစ်နေပြီးအတွင်းမှာတော့မှောင်မဲနေတယ်။အတွင်းဘက်မှာလေတိုးတန်လိုပဲ့တင်တန်လိုလှိုင်းဟီးတန်လိုအတန်တွေကမသေးမခွေးကြားနေရတယ်။အောက်ဘက်မှာအတော်နက်ဟန်ရှိတယ်။ဦးမွန်တော်ကဂူပေါအချိန်တွေကိုအကဲခတ်ကြည့်ပြီးဒီကူကတာမန်ဂူပေါမျိုးမဟုတ်နိုင်ဘူး။အောက်ကိုလည်းအတော်နက်ပုံရတယ်။လေဝင်နေပုံထောက်တော့တနေရာကိုဖောက်ထွက်သွားတဲ့ဂူပေါဝတစ်ခုရှိနိုင်တယ်။တစ်ဖက်ကဝင်လာတဲ့လေကဒီမှာလာဟက်နေတယ်။အဲ့ဒီလိုပြောတယ်။ဒါကြောင့်မီးတို့တွေမပါတာတကြောင်အချိန်မရတာတကြောင်အောက်ဘက်ကိုဆက်မစင်မဲ့အပေါ်ကိုပြန်တက်ခဲ့ကြတယ်။1980ခုနှစ်နေုံလာဆန်း14ရက်နေ့ညတယ်လီပတီတောင်ထိပ်တစ်ဝိုက်မှာလာရောင်တွေဖုံးလွှမ်းထားတယ်။ထီးတင်ပွဲအကျိုးနေ့ညဖြစ်တာကြောင့်တောင်ထိပ်ပေါ်မှာထမင်းဟင်းတွေချက်ပြုတ်ကျွေးမွေးလျက်ရှိတော့ပရိသတ်တွေကတောင်ကြီးကနေအစုလိုက်ဖွဲလိုက်တက်လာပြီးထမင်းဝင်စားလိုက်ပြန်ဆင်းသွားလိုက်နဲ့စီကားနေတယ်။
မနဲ့လင်းကလေးကချက်ပြုတ်ကျွေးမွေးနေတော့တနေ့လုံးထမင်းပွဲမသိမ်းရပဲညပိုင်းချိန်ရောက်တဲ့စီဆက်ကျွေးနေရဆဲဖြစ်တယ်တချို့အဖွဲ့တွေကနေဖက်အလုပ်သိမ်းပြီးမှတောင်ပေါ်တက်လာခြင်းဖြစ်တယ်တချို့ဟာမီးတုံမီးတိုင်တွေယူဆောင်လာကြပေမဲ့တချို့ကတော့လိုက်အောင်နဲ့ဒီတိုင်းတက်လာကြတယ်ညနေပိုင်းရောက်တော့တောင်ကျဘက်ကမိန်းကလေးများအုပ်စုလိုက်တက်လာပြီးဖျားပန်းလဲတာစီမီရေချမ်းတွေကတ်တာဝေယဝိဆာတွေပြုတ်လုပ်ပြီးဖျားကိုကြော့ပြီးတော့တောင်အောက်ကိုပြန်ဆင်းသွားကြတယ်အလူရှင်တွေကထမင်းဟင်းများဝင်ရောက်စားတော့ရန်ဖိတ်ခေါ်တော့လဲဝင်မစားကြဘူးညအချိန်ထိချက်ပြုတ်ကျွေးမွေးနေတော့ချက်ပြုတ်ရေးတာဝန်ယူထားတဲ့သူတွေကမိဖို့နှပေးရမထားရပဲချွေးတံတလုံးလုံးနဲ့ရှိနေကြတယ်တနေ့ကုန်ချက်ပြုတ်ကျွေးမွေးရတာကြောင့်ညအချိန်ရောက်တဲ့အခါဟင်းအတွက်ချက်စရာအသီးနှံရှာရန်မဖြစ်နိုင်တာကြောင့်အခက်တွေ့နေကြရတယ်ခဏကြာတဲ့အခါတောင်အောက်ကကရင်အဝတ်စားတွေဝတ်ထားတဲ့လူချို့ရောက်လာပြီးသူတို့ထမ်းယူလာတဲ့ဘူးသည်ခရမ်းသည်ကြောက်ဖြုံသည်တခွားသည်အစရှိတဲ့ခြံထွက်အသီးနှံတွေကိုလာရောက်လှူတော့ဟင်းအတွက်အဆင်ပြေသွားတယ်ပြန်ကန်ပြီးတော့သူတို့အထက်ကတယောက်ကပြောသွားတယ်ဖျားတာကတော့ဟင်းသီးဟင်းရွက်လို့ရင်ဟိုတောင်စုံထိတ်ကသာရက်ပြီးအတန်ကြင်ကြင်နဲ့အော်ပြောလိုက်ပါဘယ်လိုပြောရမလဲဖိုးခွားရေဟင်းသီးဟင်းရွက်တွေလာဖို့ကြဟဲ့လို့အော်သာပြောလိုက်ပါကျုပ်တို့ချက်ချင်းလာပို့ပေးပါမယ်အဲ့လိုမှာကြားပြီးပြန်ဆင်းသွားတယ်အဲ့ဒီလိုစမ်းကြဲတဲ့ဖြစ်ရက်တွေကတောင်ပေါ်မှာအများကြီးတွေ့ကြုံရတယ်အချို့မိန်းကလေးအဖွဲ့တွေဆိုရင်တောင်အောက်ကနေတောင်ပေါ်ထိရောက်အောင်တက်လာပေမဲ့ချွေးတစ်စက်မှမထွက်ဘူးပါတနခါတကွက်ပင်မပြတ်ကြဘူးနေယုံလားပြင်းနေနပိုင်းအချိန်မှာဖျားသုံးစုစလုံးထီးတင်ကြမိဖြစ်တော့ဥအောင်မင်းအောင်တို့အဖွဲ့ဟာတောင်လေလောက်မှာတီးထားတဲ့အကျိုးတော်စီရီရှိအောင်ဆင်ပြီးညအိတ်ကြမယ်ဒါကြောင့်ဥအောင်မင်းအောင်တို့အဖွဲ့သားအပြင်ဝေယဝိဆဆောင်ရွက်ရန်အတွက်နေမောင်တို့တွေလည်းလိုက်ကြရတယ်အဲ့ဒီအခါသူတို့နဲ့အတူတင်းဆန်တို့၃ယောက်လည်းပါလာတယ်အဲ့ဒီအချိန်မှာလိုက်အောင်ကရှိတယ်ဆိုပေမဲ့သိရိတ်ဝါးရိတ်တွေဖုံးလန်းထားတာကြောင့်တောင်ကျတွိုက်မှာမှောင်နေတယ်ဥအောင်မင်းအောင်တို့နဲ့အခြားအဖွဲ့တွေကရှေ့ကနေဆင်းသွားတယ်နေမောင်ကနောက်ဆုံးကနေဆင်းခဲ့တယ်ကြောင်လုံးတော်ကြီးစီရီရှိရာအနီးကိုရောက်တဲ့အခါအတက်ဆင်းလမ်းစုံတနေရာမှာအောက်ဘက်ကတက်လာတဲ့လူရိတ်တံကိုလှမ်းမြင်ရတော့နေမောင်ကအပေါ်ကနေရက်ဆောင်နေတယ်အပေါ်ကိုရောက်လာမှတက်လာတဲ့သူကမိန်းကလေးတယောက်ဖြစ်မှန်းသိပြီးအနားရောက်တဲ့အခါတနေ့ကကြောင်လုံးတော်ကြီးရဲ့ရင်ပြင်ပေါ်မှာဖျားပန်းလဲနေတဲ့မိန်းကလေးဖြစ်မှန်းသိရတယ်တယောက်တည်းပဲလားနေမောင်ကနှုတ်ဆက်လိုက်တယ်ဟုတ်တယ်အကိုအောက်ဖက်မှာရှိတဲ့ဖျားတွေကိုစီမိလိုက်ပူဇော်နေတာမိန်းကလေးကသူ့နားမှာရက်ပြီးပြောတယ်အကိုတို့ကတောင်ကြီးကိုပြန်ကြတော့မှလားမဟုတ်ဘူးမနက်စောစောစီစီထီးတင်မှာမို့အကျိုးစီတွေမှာတွားရောက်အိတ်ကြမှာမို့ဆင်းလာတာရှေ့မှာအဖွဲ့တွေတွားနေပြီးမတွေ့လိုက်ဘူးလားကျမရင်မြင်တော်ပေါ်ရောက်နေလို့မတွေ့လိုက်မိဘူးဒါထက်အကိုကဘယ်ရွာမှာနေတာလဲကျွန်တော်ကတပ်ပတိတောင်ကြီးရွာမှာနေပါတယ်ဒါထက်ခမည်းကရောဘယ်ရွာမှာနေတာလဲချက်ခတ်ဝမ်းရွာပါချက်ခတ်ဝမ်းရွာဒီနာမည်ကိုညီမောက်စိတ်ထဲမှာဇွေးစွာဖြစ်သွားတယ်လွန်ခဲ့တဲ့3-4နှစ်လောက်ကမောင်နှမ2ယောက်ကိုလူစိုးတွေလက်ကကယ်ပြီးချက်ခတ်ဝမ်းရွာအထိလိုက်ပို့ပေးခဲ့ရတာကိုသတိရတယ်ချက်ခတ်ဝမ်းရွာဆိုတော့ခမည်းကမနှင်းဖြူများလားဇဝေစွာနဲ့မေးလိုက်တယ်ဟုတ်ပါတယ်အကိုရဲ့အကိုကရောကိုနေမှာမဟုတ်လားဟုတ်ပါတယ်ကျမအကိုရင်မြင်တော်မှာတွေ့လိုက်ကြရမှတ်မိပါတယ်ကိုရဲ့အသက်ခင်ကျေးဇူးရှင်ပဲဘယ်မေ့ပါမလဲဒါကြောင့်မနှင်းဖြူကိုမြင်ဘူးတယ်လို့ထင်နေတာ哦ခုလိုပြန်တွေ့ရတာဝမ်းသာပါတယ်မနှင်းဖြူဒါတဲ့ကိုမင်းသူရောမပါဘူးလားအကိုပါတယ်သူတို့တောင်ပေါ်တက်သွားနှင်ကြပြီကိုကျမတို့မောင်နှမကိုကတင်ပေးခဲ့တဲ့နောက်ပိုင်းမှာကျမအကိုကိုတွေ့ချင်လို့သတင်းစုံစမ်းနေတာကြာပြီအခုမှပဲတွေ့ရတော့တယ်ဒီစကားကြောင့်နေမောက်စိတ်ထဲမှာအံ့ဩသွားတယ်ဘာအတွက်လဲကျေးဇူးဆက်ချင်လို့ပေါ့အကိုရဲ့မလိုပါဘူးမနှင်းပြူရဲ့ကျွန်တော်ကကြုံကြိုက်လို့ကူညီပေးခဲ့တာပါနောက်လဲကျွန်တော်နဲ့ပတ်သက်လို့အကူညီလို့ရဲ့အချိန်မျိုးလာနိုင်ပါတယ်တပ်ပတိတောင်ကျေရွာရောက်ရင်နေမောင်လို့မေးရင်ရပါတယ်ကျေးဇူးတင်ပါတယ်အကိုအခုလောလောဆယ်မှာဖျားဘူးလာတာဆိုတော့အကိုကိုကျေးဇူးဆက်ခြင်းပဲမယ်ဘာမှမပါခဲ့ဘူးဒီတော့အကိုကျမတို့စီကိုအလဲတစ်ခေါက်လာခဲ့ပါလားချက်ခတ်ဝမ်းရွာကိုလားဟုတ်ပါတယ်ချက်ခတ်ဝမ်းရွာရောက်တာနဲ့ကျမတို့မောင်နှမဘယ်နေရာမှာရှိတယ်ဆိုတာမေးလိုက်ရင်ရပါတယ်ကဲအကိုနောက်ကျနေမယ်ကျမလည်းသွားတော့မယ်အဲ့လိုပြောပြီးမနှင်းဖြူကတောင်တက်လန်းအတိုင်းအပေါ်တက်သွားတယ်အဲ့ဒီတော့မှနေမောင်လဲရှေ့ရသွားကြတဲ့သူ့ရဲ့အဖေါ်ရရှိရာကိုခတ်တုတ်တုတ်လိုက်ခဲ့တော့တယ်မိုးကြရသည်ဖြစ်ပေမဲ့အဲ့နှင်းညကထူးထူးခြားခြားမိုးလေကင်းစင်ပြီးလာတာလျက်ရှိတယ်တိမ်ညိုတိမ်မဲတွေကြားကနေထိုးဆင်းလာတဲ့လာရောင်ကတစ်ပင်တစ်ခတ်တွေကြားကနေတစင်မြေပြင်ပေါ်ကိုဖြာချလျက်ရှိတယ်အကျိုးတော်စီရီတွိုက်မှာ
ခြုံတွေပေပေါင်းတွေခုတ်ထွင်ရှင်းလင်းထားတာကြောင့်လာရောင်နဲ့တင့်တယ်လျက်ရှိတယ်ဖျားထီတော်တင်မဲ့အဖွဲ့သားတွေဟာယာယီထိုးထားတဲ့ဝါးတဲပေါ်မှာအသီးသီးအိတ်နေကြပြီဖြစ်တယ်တောင်တက်တန်ဆင်းပြုလို့ရတဲ့တန်းတနေ့ကိုမနာတဲ့လှုပ်ရတဲ့တန်းကြောင့်အခုလိုမျိုးအိတ်ချိန်ကြတော့ကြောချလိုက်တာနဲ့မှေးကလေးအိပ်ပျော်သွားကြတယ်တဲအောင်နဲ့မလမ်းကန်းနေရမှာတစ်တုံးကြီးတွေနဲ့မီးဝများပို့ထားတာကြောင့်အနှွေးရရတာတကြောင်မှတ်ချင်ရန်ကကင်းဝေးတာကြောင့်အားလုံးနှစ်နှစ်ကြကြအိပ်ပျော်သွားကြပေမဲ့နေမောင်တယောက်ကတော့အိပ်မပျော်နိုင်သေးဘူးသူ့ရဲ့မျက်စီထဲမှာမနှင်းဖြူရဲ့ရိုးသားတဲ့မျက်နှာလေးကိုမြင်အောင်ပြီးသူမရဲ့အကြောင်းကိုတွေးနေမိတယ်အခုလိုတောနဲ့ထဲမှာအဖော်မပါပဲတယောက်တည်းသွားလာနေတဲ့မနှင်းဖြူဆိုတဲ့မိန်းကလေးဟာလူအစ်စ်မဟုတ်ပါလိမ့်စားလို့တွေးမိတယ်အဲ့ဒီနေဘက်မှာကြီးကန်းပါစက်တိုက်တို့ကြောင်တကားတိုက်တို့ဆိုတာအတော်နာမည်ကြီးတဲ့နေရာတွေပဲမနှင်းဖြူတို့မောင်နှမနှစ်ယောက်ဟာတိုက်ဆောက်တွေများဖြစ်နေရောသလားအဲ့ဒီလိုဇဝေဇဝါတွေးမိရင်လာရအောင်မှလှမ်းမြင်နေရတဲ့အကျိုးတော်စီရီရှိအောင်အမှတ်မတင်လှမ်းကြည့်လိုက်တော့မဲမဲတရံတစ်ခုတရွရွတက်လာတာကိုသတိပြုမိလိုက်တယ်ဟင်နေမောင်စိတ်ဝင်စားသွားတာကြောင့်လှဲနေရထားပြီးအသာကြည့်လိုက်တော့အဲ့ဒီတရံကအခြားမဟုတ်ပဲအလွန်ကြီးတဲ့ကျက်တဲ့နဲ့ကြီးတစ်ကောင်ဖြစ်နေတာကိုတွေ့ရတယ်ကျက်တဲ့နဲ့ကြီးဟာဖျားရင်မြင်တော်ဘုံတက်လာပြီးပဝင်းကျုံတစ်ချက်အကဲခတ်ကြည့်လိုက်သေးတယ်ပြီးမှဖျားရင်မြင်တော်ကိုပတ်ပြီးရှောက်နေတယ်အခြေအနေကလူတွေကိုအန်ရပေးလို့ဟန်မရှိပဲအေးအေးဆေးဆေးအမူအရာရှိတာကြောင့်နေမောင်ကကြံလူတွေကိုမနှိုးတော့ပဲအခြေအနေကိုစောင့်ကြည့်နေတယ်ကျက်တဲ့နဲ့ကြီးကအေးအေးဆေးဆေးအမူအရာနဲ့ဖျားကိုပတ်ရှောက်နေပြီးတဲ့နောက်အတန်ကြာတဲ့အခါတောထဲကိုပြောင်းဝင်သွားတော့တယ်ဒီတောထဲမှာကျက်တဲ့နဲ့ကြီးတကောင်ရောက်နေတာတော့သေချာသွားပြီဒါပေမဲ့သူ့ကိုကြည့်ရတာလူတွေကိုအကြောင်းမဲ့အန်ရပေးလို့ဟန်တော့မရှိဘူးအံ့ဩစရာပဲအဲ့ဒီလိုတွေးနေစင်မှာပဲတောနဲ့ထဲကနေနောက်ထပ်လူရင်းတစ်ခုထွက်လာပြီးဖျားပေါ်ကိုတက်လာပြန်တယ်သူတို့ရှီယာနေရာနဲ့အနှင်းငယ်ဝေးနေတာကြောင့်တဲတဲကွဲကွဲမမြင်ရပေမဲ့ယောက်ျားတစ်ယောက်နဲ့မိန်းကလေးတစ်ယောက်တို့ရဲ့တရံဖြစ်တာကိုတော့ကောင်းစွာသိနိုင်တယ်သူတို့ဟာဖျားပေါ်တက်လာပြီးပန်းအိုးတွေကိုပန်းတွေလဲလဲစိုက်ထိုးပြီးဖျားကြောကြပြီးတဲ့နောက်တောတွေကိုပြန်ဝင်သွားတယ်လောကမှာကိုညာတထွားတမိုင်းနဲ့လိုက်မမီနိုင်တဲ့အကြောင်းအရာတွေအများကြီးရှိနေပါသေးလားအဲ့ဒီလိုတွေးလိုက်မိတယ်ညနေလာတာနဲ့အများလာရောင်ကလည်းတဖြည်းဖြည်းမြင့်တက်လာကြပြီနောက်တနေ့အာယုံတက်ချိန်မှာဖျားတိတရန်ပြင်ဆင်ကြတဲ့အခါဖျားပန်းအိုးထဲမှာဖျားပန်းအစ်စ်လဲထားတာကိုတွေ့ရလို့အားလုံးကအံ့ဩနေတယ်ဒီအကြောင်းကိုသိနေတဲ့နေမောင်ကဘသူ့မှမပြောတော့ဘူး1280ပြည့်နဲ့နေုံလားပြည့်နဲ့နနက်ပိုင်းမှာတော့အကျိုးတော်စီရီတော်ကိုအောင်မြင်စွာထိတင်ပြီးတောင်ပေါ်ကိုပြန်တက်ကြတယ်ကြောက်လုံးတော်ကြီးစီရီကိုပြန်ရောက်တော့ဖျားပန်းအိုးတွေထဲမှာပန်းသစ်တွေလဲလှယ်ထားတာကိုတွေ့ရပြန်တယ်မနက်9:00နာရီအချိန်မှာကြောက်လုံးတော်ကြီးစီရီတော်ကိုထိတင်ပြီးတာနဲ့တပ်တီတောင်ကနေဝဝွန်တောင်ကနေမြိုင်ကလေးတောင်စီရီရှိအောင်နေချင်းကူပြီးထိတင်ကြလေတယ်မြိုင်ကလေးတောင်စီရီမှာဝါးတဲနဲ့သတင်းသုံးနေတဲ့ဖုန်ကြီးတစ်ပါးရှိတယ်ဖုန်ကြီးဟာထီးတင်ရန်ကြိုတင်ပြင်ဆင်မှုများပြုလုပ်ထားတာကြောင့်ရောက်တာနဲ့ထီးတင်နိုင်တယ်။တနေ့တရက်ထဲမှာပဲတောင်သုံးလုံးကိုကူပြီးဇေရီ3စုကိုထီးတင်နိုင်တဲ့ဇွဲတက်တီကတော့ချီကျူးစရာပင်ဖြစ်တယ်။တာနာပြုလုပ်ငန်းဆိုတာငွေကြေးတက်နိုင်ုံသာမကလူဟာလည်းဇွဲကောင်းကောင်းနဲ့ဆောင်ရွက်နိုင်မှအောင်မြင်မှုရနိုင်တယ်။အချို့နေရာတွေကခက်ခဲတာကြောင့်ငွေကြေးတက်နိုင်ပေမဲ့လူကမတက်နိုင်တာကြောင့်မဆောင်ရွက်နိုင်တဲ့နေရာတွေလည်းရှိတယ်။ဦးအောင်မင်းအောင်တို့အဖွဲ့ဟာငွေကြေးပြည့်စုံုံသာမကစေတနာတရားလည်းထက်သန်လူကလည်းတက်နိုင်တာကြောင့်သူတို့ဆောင်ရွက်တဲ့သာသနာပြုလုပ်ငန်းတွေဟာအောင်မြင်ပြည့်မြောက်သည်ကများတယ်။1280ပြည့်နှစ်နေုံလားပြည့်နေ့ညနေပိုင်းအချိန်မှာတောင်သုံးလုံးကဖျား3စုစီရီထီတော်တင်ပြီးတဲ့နောက်မြိုင်ကလေးကနေဝဝွန်တောင်ကနေဖြတ်ကူးတဲ့အချိန်မှာရုတ်တရက်ကြီးဆိုလိုကောင်းကင်တစ်ခွင်လုံးမဲမောင်တက်လာတယ်။တဝေါဝေါနဲ့လီပြင်းတွေလည်းတိုက်ခိုက်လာတယ်။ရုတ်တရက်ကြီးအချိန်တွေပြောင်းသွားတဲ့အခါအားလုံးကအံ့ဩနေကြတယ်။ပတ်ဝန်းကျင်တစ်ခွင်လုံးချက်ချင်းဆိုသလိုမုံတိုင်းကြတော့မဲ့လက္ခဏာအသွင်ဆောင်လာတယ်။တော်လုံးအမောင်ဖုံးလာတာကြောင့်ရှေ့ကိုခီးဆက်ရန်မလွယ်ကူတော့ဘူး။အဲဒီခါအတူပါလာတဲ့ဥပန်ကောင်းကဥအောင်မင်းအောင်နီကိုကပ်ပြီးတစုံတစ်ခုကိုသတိပေးလိုက်တယ်။ဖျားတာကလေနက်သားမိုးနက်သားနဲ့တောတောင်ဆောင်တဲ့ပုံကိုယ်တွေကိုအမြတမ်းပေးဖို့ကြံနေသေးတယ်နဲ့တူတယ်။အဲဒီလိုပြောလိုက်တော့ဥအောင်မင်းအောင်ကတောင်ကုန်းတစ်ခုထိပ်ပေါ်မှာရက်ပြီးအမြတမ်းများပေးဝေလေတော့တယ်။ကျွန်ုပ်တို့ယနေ့ယခုပြုလုပ်သမျှကုသိုလ်ကောင်းမှုအဖို့ဘာကအဆုစုတို့အားလေနက်သားမိုးနက်သားတို့နဲ့တကွာဤတော်ဤတောင်တစ်ခွင်စောင့်ကြံနေထိုင်လျက်ရှိသည်
တောဆောင်နဲ့တောင်ဆောင်နဲ့တို့နဲ့မြင်အပ်သောပုဂ္ဂိုလ်မမြင်အပ်သောပုဂ္ဂိုလ်အပေါင်းတို့အားအမျှတမ်းများပေးဝေပါကုန်၏အားလုံးကြကြသမျှအမျှရ၍တာတို့ခေါ်နိုင်ကြပါစေအားလုံးကြကြသမျှအမျှယူတော်မူကြပါကုန်လောသာဓုအဲ့ဒီလိုအမျှတမ်းတွေပေးဝေလိုက်တဲ့အခါချက်ချင်းပဲမိုးသက်မုန်တိုင်းကြတော့မဲ့လက္ခဏာတွေဟာတဖြည်းဖြည်းရောကြသွားပြီးရာသီဥတုဟာပြန်လဲကြည်လင်လာတော့တယ်ကျေးဇူးပဲဥပန်ကောင်ဦးအောင်မင်းကောင်ကအဲ့လိုပြောပြီးတောထဲမှာမမောင်ခင်သူတို့စခန်းချတဲ့တပ်တီတောင်ကိုရအောင်ခတ်တုတ်ခီးဆက်ကြတယ်သူတို့တပ်တီတောင်ကိုပြန်ရောက်တဲ့အခါအတော်မှောင်နေလေပြီအဲ့ဒီခါမှာမိုးကတွန်ချလိုက်တယ်လို့မျိုးတဲမဲရွာချလိုက်လေတော့တယ်သူတို့တဲခိုနေတဲ့ကျောင်းဆောင်ကခြေရန်ရှိဖြစ်ပြီးတော့တောဆက်မှာစောက်ထားခြင်းဖြစ်တယ်။အောက်ကအပေါ်ရောက်အောင်လှေကားနဲ့တက်ရတယ်။ကျောင်းပေါ်ရောက်တော့တနေကုန်ပင်ပန်းလာတာကြောင့်အနားယူကြရင်ပြင်ဆင်နေတဲ့အချိန်မှာပဲကျောင်းပေါ်ကိုတက်လာတဲ့ခြေတံကိုကြားလိုက်ရတယ်။ပထမတော့သူတို့ဖွဲ့တွေကတရက်ရောက်အပြင်ကိုသွားပြီးပြန်တက်လာတယ်လို့ထင်ပေမဲ့ခဏကြာတော့အပြင်ဘက်ကတကားခောက်တန်ထွက်ပေါ်လာတယ်။ဘသူပါလဲ။တယောက်ကလမ်းမိတယ်။ကျုပ်ဖျားဘူးလာတဲ့ဧည့်သည်ပါကွယ်။တစိတ်လောက်တကားဖွင့်ပေးကြပါအဲ့လိုလူကြီးတယောက်ရဲ့အတန်းကိုကြားတော့နီမောင်ကကြပြားရထပြီးတကားဖွင့်ပေးတယ်တကားဖွင့်လိုက်တဲ့အခါယောဂီရောင်အဝတ်စားတွေကိုဝတ်ဆင်ထားတဲ့အဖိုးတို့ဟာတကားပေါ်မှာရက်နေတာကိုတွေ့ရတယ်အထဲကိုဝင်မှာပါနီမောင်ကတကားချက်ကိုဟာပေးလိုက်တဲ့အခါအဖိုးကအเจ้าထဲကိုဝင်လာတယ်သူထင်လိုက်တာကဒီလောက်မိုးသိနေတဲ့အချိန်မှာအချိန်မတော်ကြီးရောက်လာတာကြောင့်တကူလုံးဆူရွှဲလာမယ်လို့ထင်လိုက်ပေမဲ့အဖိုးရဲ့အဝတ်စားတွေကရေတစ်စက်မှမစိုးပဲ6သွေးလျက်ရှိနေတယ်ဦးအောင်မင်းအောင်ကအဖိုးအိုတစ်ချက်ကဲခတ်လိုက်ပြီးခေါင်းရင်းဘက်မှာနေရာပေးလိုက်ပြီးတော့လက်ဖေးချမ်းတစ်ခွက်ပါကမ်းပေးလိုက်တယ်။မီးအောင်အောက်ကိုရောက်လာတော့အဖိုးအိုကအသက်အရွယ်ကြီးရင်လာပြီဖြစ်တော့ဆရာရဲ့အရေးအကြောင်းတွေပေါ်နေပေမဲ့ထိုးတောင်ထဲမှာဖြစ်လာခဲ့ရတာကြောင့်မောဘက်နေဟန်တော့မရှိဘူး။ပါဇက်ထဲမှာတော့ကိုရဝါသလိုမျိုးအရာဝတ္ထုတစ်ခုကိုတမြုံနဲ့ဝါနေတယ်။ထူးခြားတာကအဖိုးအိုရဲ့ကိုယ်ပေါ်မှာချွေးဆက်နဲ့မူးရည်ဆက်တွေမတွေ့ရတာပဲ။အဘကဗမာနေပါသလဲဦးအောင်မင်းအောင်ကအဖိုးကိုအကဲခတ်ပြီးမေးတယ်အဘကကြောင်တကားတောင်ဘက်မှာနေတာပါတခါတရံတော့အခုလိုဖျားတွေလှည့်ပြီးဒိဋ္ဌံဝင်လေးရှိတယ်အဘအခုဘယ်ရလာတာလဲအဖိုးကရင်နှွေးချောင်းကိုမောတော့လိုက်ပြီးဒီကနေ့လားပြင်းနေဆိုတော့ကြိုက်ထီးရိုးစီရောကြီးကိုမီးပူစော်ဒိဋ္ဌံဝင်ပြီးတော့ဒီဘက်ကိုဆင်းလာခဲ့တာပါအဲ့လိုပြောလိုက်တော့ကြားရသူတွေကများစွာအံ့ဩသွားကြတယ်ဘာဖြစ်လို့လဲဆိုတော့တပ်ပတီတောင်နဲ့ကြိုက်ထီးရိုးတောင်ကတရောင်နဲ့တရောင်လှမ်းမြင်နေရပေမဲ့အခုလိုညာရင်းချင်းကူးပြီးမီးပူစော်ရန်တော့လွယ်ကူတဲ့ကိစ္စမဟုတ်ဘူးဒီလောက်အသက်ကြီးတဲ့အဖိုးတို့ကအဖော်မပါပဲတရောင်နဲ့တရောင်ကူးလာခဲ့တယ်ဆိုတဲ့စကားကတန်မှန်ဆိုရင်တော့ဘယ်နည်းနဲ့မှယုံနိုင်စရာမရှိဘူးအဘဟိုတောင်ကဘယ်ချင်းကထွက်လာတာလဲဒီကနေ့နေုံလားပြင်းနေမဟုတ်လားစံတော်ရှင်ကိုညာဦးပိုင်းမီးပူစော်ပြီးမှဆင်းလာခဲ့တာဒီတပတီတောင်ဆိုတာအရင်ကတည်းကမကြခဏသွားမှုနေတာဆိုတော့ဝေးတယ်လို့လည်းမဆိုတာတော့ပါဘူးအဲ့ဒီလိုအေးအေးဆေးဆေးပြန်ပြောတယ်အဘကအရင်ကဒီတောင်ကိုမကြခဏရောက်ဘူးတယ်ဟုတ်လားအဘအရင်ကအဘနဲ့တရားကျင့်ပေါ်ကျင့်ဖက်တရားဆွေးနွေးပေါ်ဆွေးနွေးဘက်တွေဖြစ်ကြတယ်ရတေကြီးဖတာဦးနဲ့ရှင်အခါသားမီတို့ရှိတော့ကတော့သူတို့စီကိုမကြခဏရောက်လို့ရှိပါတယ်အခုသူတို့မရှိကြတော့မှမရောက်ဖြစ်တော့တာပါအဲ့ဒီစကားကြောင့်ကြားရသူအပေါင်းကမအံ့ဩပဲမနေနိုင်တော့ဘူး။ဘာဖြစ်လို့လဲဆိုတော့ရတေကြီးဖတာဦးနဲ့ဦးအခသားမီတို့ဟာပြန်လွန်တော်မူသွားတာနှစ်ပေါင်းအတော်ကြာခဲ့ပြီဆိုတော့အဲ့ဒီပုဂ္ဂိုလ်တို့ကိုမိလိုက်တဲ့အဖိုးအိုရဲ့အသက်ကိုခံမရတာခက်လေတော့တယ်။အဖိုးအိုဟာပါဇက်ထဲမှာဝါနေတဲ့အရာကိုထုတ်ပြီးရင်နှွေးချမ်းကိုတောက်လိုက်ပြီးမှအဲ့ဒီအရာကိုပါဇက်ထဲပြန်ထည့်တယ်။အဲ့ဒီအရာဝတ္ထုစီဟာသင်းပြတ်တဲ့ရနံတစ်မျိုးရတာကြောင့်နီမောင်ကစိတ်ဝင်စားစွာနဲ့မေးလိုက်တယ်။အဘအဲ့ဒါပါလဲဒါကဂမုံတင်မြန်ဥလို့ခေါ်တယ်။ဂမုံတင်မြန်ဥဆိုတာဘာရီစွမ်းတယ်လဲအပါ။ဂမုံတင်မြန်ဥဆိုတာဂမုံဖြူဂမုံနီဂမုံနဲ့တို့လိုပဲတိတ်တိရှိတဲ့ဂမုံမျိုးပေါ်ကွယ်။သူ့ကိုစီရင်တက်ရင်တိမ်ပေါ်အထိပြန်တက်ရလို့ဂမုံတင်မြန်လို့ခေါ်တာပေါ့ငါမြေးရဲ့။
အဲ့ဒီလိုရှင်းပြတဲ့အခါမှာကျန်တဲ့လူတွေကကြိုက်ထရီယိုတောင်ပေါ်ကကူးလာတဲ့ဆိုတဲ့စကားကိုအနှဲငယ်သဘောပေါက်စာပြတော့တယ်။အဘကျွန်တော်တို့စီကိုကိစ္စအထူးရှိလို့လာတာလား။ငါမြေးတို့ကိုပြောစရာလူတွေရှိလို့လာတာပါ။ပြောပါအဘ။ဒီနယ်တဝိုက်မှာရှိကြတဲ့တောင်တန်းတွေဟာတာမညတောင်နေရာတွေမဟုတ်ကြဘူးငါမြေး။မြတ်စွာဘုရားရဲ့စံတော်ဓာတ်တွေသောတော်ဓာတ်တွေအများဆုံးကိန်းဝင်နေတဲ့နေရာတွေပဲ။သာသနာတော်အစသူဝနာဘူမိကလို့ပြောသလိုရွှေလိုတန်ဖိုးမကျက်နိုင်တဲ့နေရာတွေဆိုရင်လည်းမမဘူးဟုတ်ကဲ့ပါပါဒီတောင်တွေပေါ်မှာငါမြေးတို့သာသနာပြုလုပ်ငန်းတွေလာပြီးလုပ်ကြတာအင်မတန်အကျိုးများတယ်ရသေးကြီးဖသာဥတို့ရှင်အက္ခသားမီးတို့မရှိကြတော့တဲ့နောက်ပိုင်းမှာအခုလိုငါမြေးတို့ဟာအပင်ပန်းခံပြီးဖျားတဲ့ចောင်းဆောက်အလုပ်တွေလုပ်ကြတာအတော့ကိုအချိုးကျေးဇူးများတယ်လောကုတ်တရားအကျိုးကိုဖယ်ထားလိုက်အောင်လောကီမှာပဲမြင်အပ်မမြင်အပ်တဲ့ပုံကိုယ်တွေအတွက်ကျေးဇူးများကြတယ်ဘလို့ကျေးဇူးများလဲဗျမြင်အပ်တဲ့ပုံကိုယ်တွေအတွက်အကျိုးကျေးဇူးများတယ်ဆိုတာကတော့ဒီလောက်ခေါင်းတဲ့တောင်တန်းတွေရဲ့အပေါ်မှာဖျားစီတွေကြောင်သိန်းရေကန်စတဲ့အရာဝတ္ထုတွေဖြစ်လာတော့အဋိဋ္ဌံဝင်သူတွေတရားအထုတ်သူတွေအတွက်အထောက်အကူဖြစ်တယ်လို့ဒီကောင်းမှုအဖို့တွေကိုအမြတ်တမ်းပေးဝေတဲ့အခါမှာလဲမမြင်အပ်တဲ့ပုံကိုယ်တော်တွေအမျှရကြလို့ကြွကြလွတ်ကြတာတွေအများကြီးရှိတယ်ကွဟုတ်ကဲ့အဘပဝင်းကျင်မှာမြင်အပ်တဲ့ပုံကိုယ်တယောက်ရှိရင်မမြင်အပ်တဲ့ပုံကိုယ်တော်တွေဟာမရေမတွက်နိုင်အောင်ရှိကြတယ်ဒီပုံကိုယ်တွေဟာကုသိုလ်အမျှတမ်းကိုပဲလိုချင်ကြတယ်ဒီလိုအခွင့်အရေးရဖို့အမျှတမ်းရဖို့နှစ်ပေါင်းများစွာစောင့်စားနေရတာဆိုတော့အခုငါမြေးတို့ပေးဝေတဲ့အလှူဒန်းတွေကိုရကြပြီဆိုတော့ဘလောက်ဝမ်းသာကြမယ်အကျိုးများကြမလဲဆိုတာစဉ်းစားကြပေါ့ကွယ်အဘရဲ့စကားကိုကြားရတာရင်ထဲမှာဝမ်းသာပီတိဖြစ်ရပါတယ်အဘမင်းတို့ဝမ်းသာကြသလိုငရဲတလိษံပိတ်တာအသူရကယ်စတဲ့အပယ်လေးပုံသားတွေပရာလောကသားတွေအတွက်လဲဝမ်းသာစရာပေါ့ကွယ်အဘကြုံကြိုက်တော့ဒီအကြောင်းလေးတွေကိုနည်းနည်းလောက်ပြောပြသွားပေးပါလားအဘပရာလောကသားတွေဆိုတာဘဝပေးကုသိုလ်ကံမကောင်းခဲ့လို့အခုလိုမကောင်းတဲ့ဘုံဘဝကိုရောက်နေကြတော့အများအားဖြင့်တော့သူတို့ရဲ့ရုပ်ဆင်းအင်္ဂါဟာမတင့်တယ်ကြဘူးလူတွေအမြင်မှာတော့ကြောက်စရာကောင်းတဲ့ရုပ်ဆင်းအင်္ဂါမျိုးတွေပဲဒါကြောင့်လူတွေကိုမြင်ခွင့်မပေးတော့တာတရေသစီတွေပိတ်တာတွေလူနာကိုကတ်လာတယ်ဆိုတာအမျှတမ်းလိုချင်လို့သူတို့အတွက်တစုံတစ်ခုလုပ်ပေးစီခြင်းလို့ကတ်လာတာကိုလူတွေကတစေ6တယ်တရေ6တယ်လို့ထင်ပြီးဂုံတော်တွေပိရိတ်တွေရွတ်ကြပြန်တော့သူတို့မှာပိုပြီးဒုက္ခရောက်ကြရပြန်တယ်တနာစရာပါပဲအဖရဲ့တကယ်ဆိုရင်ပရာလောကသားတွေရဲ့ဘဝကအားကိုးစရာမရှိကြလို့တနာစရာတွေပါပဲဒါကြောင့်တစ်ခါတရံမှာရှာရှာပါပါအမျှတန်းတွေရကြရင်လဲသိပြီးဝမ်းမြောက်ဝမ်းသာဖြစ်ကြရတယ်ဒီအမျှတန်းတစ်ခုရလိုက်တာနဲ့ဒီဘဝဆိုးတွေကကျွတ်သွားတာကလည်းအများကြီးရှိသလိုအဝေးမရှိစားစရာမရှိနေစရာမရှိတဲ့ပရာလောကသားတွေအတွက်လည်းအဝေးအထဲစားစရာနေစရာတွေရပြီးတဆင့်မြင့်တဲ့ဘုံဘဝကိုရောက်သွားကြတာတွေလည်းအများကြီးရှိတယ်။ဒါကြောင့်ငါမြေးတို့ပြုလုပ်တဲ့အမျှတမ်းကုသိုလ်ကောင်းမှုတွေဟာအကျိုးများတယ်လို့အဘပြောတာပေါ့။အဘပြောတာတွေနားထောင်ပြီးတော့အကုသိုလ်ကံတွေရဲ့ကြောက်စရာအကျိုးပေးပုံကိုသိရတော့အရင်ကမသိလို့ပြုတ်ခဲ့မိတဲ့မကောင်းမှုတွေကိုတော့တွေးပြီးကြောက်လာတယ်လို့ပဲ။ဦးအောင်မင်းအောင်ကတန်ဝေကလေတန်းနဲ့ပြောတယ်။လူဆိုတာမမားတယ်သူဆိုတာမရှိပါဘူး။မှားမှန်သိတဲ့အချိန်မှာချက်ချင်းပြင်နိုင်ဖို့သာအရေးကြီးတာပါအာကုသိုလ်လုပ်ဆိုတာတမင်သိရနဲ့လုပ်ရင်ပိုပြီးအဖြစ်ကြီးတယ်အာကုသိုလ်မှုဟာကြောက်စရာကောင်းသလိုဝကြွေးကလည်းကြောက်စရာကောင်းတယ်ဘလို့ကြောက်စရာကောင်းတာလဲပါအာကုသိုလ်ကံကတဘဝနဲ့ပြီးနိုင်မယ်ဝကြွေးရှိလာရင်တဘဝနဲ့ခြေလို့ပြီးချင်မှပြီးနိုင်တယ်ဝကြွေးရှိရင်မကြည့်မချင်းဘဝပေါင်းများစွာအထိဆက်ချင်ဆက်ရတယ်ဝိခံရင်တဘွားနဲ့မပြီးဘူးဒါကြောင့်အာကုသိုလ်ကြွေးတဲ့ဝကြွေးရပို့ပြီးကြောက်စရာကောင်းတယ်ကွယ်အဲ့ဒီလိုပြောပြတယ်အဲ့ဒီခိုင်မှာပဲအပြင်ဘက်ကမိုးတွေကဆဲသွားတယ်အခုအဘလာတာအခြားမဟုတ်ပါဘူးဒီအကြောင်းလေးတွေကိုပြောချင်လို့လာခဲ့တာပါအဲ့ဒီလိုပြောဆိုနေတဲ့အချိန်ကျောင်းဆောင်အောက်ကနေလူတစ်ယောက်လာခေါ်တယ်ဆရာကြီးတို့ပြိုးဆရာကြီးတို့တောင်အောက်မှာမီးတွေထိန်လင်းနေတာပဲလူတန်သူတန်တွေကလည်းစူညံနေတာပဲပြိုးလာကြည့်ကြပါဦးအဲ့လိုအော်ပြောတော့အားလုံးကျောင်းပေါ်ကနေအောက်ကိုဆင်းကြည့်ရတဲ့အခါအောက်ဖက်တောင်ကျတဲ့နေရာမှာ
မီးရောင်တွေကိုမြင်ရပြီးလူသံသူသံတွေဆူညံစွာကြားနေရပေမဲ့ဝေလွန်းတာကြောင့်တက်တက်ကူတော့မမြင်ရဘူးအဲ့ဒီဘက်မှာရွာလည်းမရှိလူတွေနေတာလည်းမရှိပါဘူးညာကြီးအချိန်မတော်ဘယ်ကလူတွေရောက်လာပြီးဆူနေတာပါလဲဦးအောင်မြောင်ကပြောတယ်အဲ့ဓာတွေကလူတွေမဟုတ်ဘူးကွယ်မင်းတို့ဝင်းကားတဲ့အမျှတန်းတွေကိုရလို့ပျော်ရွှင်နေကြတဲ့ပရာလောကသားတွေပါအဖိုးကိုပြောလိုက်တဲ့စကားကြားတဲ့အခါကာယကံရှင်များအလူရှင်များမဆိုထားနဲ့ဘေးကနေဝေယဝိဆကူညီဆောင်ရွက်ပေးနေကြတဲ့ညီမောင်တို့တွေပဲစက်သိမ်းမွေးညှင်းထားလာအောင်ဝမ်းသာပီတီကြည်နူးမှုဖြစ်ရလေတော့တယ်။ကဲငါမြေးတို့အဘသွားတော့မယ်။ခုအဘကဘယ်ကိုသွားမှာလဲ။ဒီကနေကေလာသတောင်ကိုဆက်သွားပြီးမိပူစော်ရမယ်လေ။အဲ့လိုပြောတော့ညီမောင်တို့တွေကအဖိုးအိုရိုသေစွာကြောလိုက်ကြတော့တယ်။အဖိုးအိုကစူပေးပြီးတဲ့နောက်တောင်အောက်ကိုတီးရွေဆင်းသွားတော့တယ်။ကမုံတိမ်ပြန်ဦးကိုပါဇက်မှာငုံထားပြီးကြိုက်ထီယိုတောင်ကနေတပ်တီတောင်ရအောင်ညာရင်းချင်းကူးလာခဲ့ပြီးအခုကေလာသတောင်ကိုသွားနေတဲ့အဖိုးကိုကြည့်ပြီးအားလုံးကအံ့ဩခြင်းမဖြစ်မိကြတော့ဘူးလောကမှာနူးနေတဲ့ညံတထွားတမိုင်းနဲ့လိုင်းမမီနိုင်တဲ့အကြောင်းအရာတွေများစွာရှိကြတယ်အားလုံးခီးပန်းလာတာကြောင့်နှစ်နှစ်ကြိုက်အိပ်ပျော်နေကြတဲ့အချိန်နီမောက်နားထဲမှာခေါ်တန်လူလူကြားလိုက်ရတဲ့အကြောင်းလန့်နိုးလာတယ်အကိုနီမောင်ခတ်တိုးတိုးခေါ်တန်ကြားလို့လှမ်းကြည့်လိုက်တော့အပြင်ဘက်မှာမိုးလေကင်းစင်ပြီးလာရောင်ကတာနေကြပြီ။ကျောင်းပေါ်မှာတော့ပင်ပင်မမတ်နဲ့အိပ်ပျော်နေသူတွေကနေဟောက်တန်တွေတောင်ထွက်နေတယ်။ထီးတင်ပွဲပြီးသွားတာကြောင့်တောင်ထိပ်ပေါ်မှာဘယ်သူမှမရှိတော့ပဲရှင်းလင်းတိတ်ဆိတ်လျက်ရှိတယ်။သူပရင်းဘက်ကလှမ်းကြည့်လိုက်တော့အဘယဒုက္ခစေရီတော်ရဲ့ရှင်ပြင်းတော်ပေါ်မှာဖျားဝိပြုသူနှစ်ဦးကိုလှမ်းမြင်ရတယ်။စောစောကနားထဲမှာခေါ်တန်ကြားလိုက်တာသူတို့ခေါ်တာများလား။အဲ့ဒီလိုဇဝေဇဝါတွင်းနဲ့ကျောင်းအောက်ကိုတယောက်တည်းဆင်းလာခဲ့တယ်။ရှင်ပြင်းတော်ပေါ်ရောက်တော့ဖျားဝိပြုနေတဲ့ယောက်ျားလေးတယောက်နဲ့မိန်းကလေးတယောက်တို့ကိုတွေ့ရတယ်။မလန်းမကန်းနေရောက်သွားကြတဲ့အခါမှာမိန်းကလေးကအခြားသူမဟုတ်ပဲမနှင်းပြူဖြစ်နေတာကိုတွေ့ရတယ်။နီမောင်ရင်ပြင်းတော်ပေါ်ကိုတက်သွားတော့သူတို့နှစ်ဦးကဖျားဝိပြုပြီးသွားဟန်နဲ့နေရာကနေထားလာတယ်။အနားရောက်တော့နှစ်ယောက်စလုံးကတချင်ကရန်သူတွေလက်ထဲကနေကယ်တင်ပေးခဲ့ရတယ်။မောင်နှမနှစ်ယောက်ဖြစ်နေမှသိရတယ်။အကိုမမိတယ်မဟုတ်လား။ဒါကျမအကိုမင်းသူလေမမိပါပြီအခုလိုပြန်တွေ့ရတာဝမ်းသာပါတယ်ကျွန်တော်တို့မောင်နှမနှစ်ယောက်လဲအခုကျေးဇူးကိုတနေ့မှမမေ့ပါဘူးအမြဲတမ်းရနေကြတာပါဒီလောက်လဲကျေးဇူးတင်ဖို့မလိုပါဘူးဗျာကြုံကြိုက်တော့အကူကြီးပေးရတာပဲဒါပေမဲ့အဲ့ဒီအချိန်ကအကူနဲ့သာမတွေ့ရင်ကျမတို့မောင်နှမနှစ်ယောက်စလုံးတေတာကြရောပေါ့ဒါကြောင့်ကျေးဇူးဆက်ချင်လို့အခုကိုလှမ်းခေါ်တာပါဒါဖြင့်စောစောကကြားလိုက်တဲ့အတန်ကညာနှင်းပြူခေါ်တဲ့အတန်လားဟုတ်ပါတယ်တခြားတော့မဟုတ်ပါဘူးကျမတို့မောင်နှမနှစ်ယောက်ကပြန်တော့မှာမို့အခုကိုနှုတ်ဆက်ရင်းနဲ့မှားကျင်တာလေးတွေမှားခဲ့ခြင်းလို့ပါဘာများပါလဲတခြားတော့မဟုတ်ပါဘူးဒီဟာကိစ္စတွေပြီးရင်အခုချက်ခတ်ဝိုင်းရွာကိုလိုက်လာခဲ့ပါအဲ့ဒီရွာရောက်ရင်ကျမတို့မောင်နှမရှိတဲ့နေရာကိုအခုတယောက်တည်းလိုက်လာခဲ့ပါကျမတို့ကျေးဇူးဆက်ခြင်းလို့ပါကျွန်တော်တယောက်တည်းလာရမယ်ဟုတ်လားဟုတ်တယ်အခုတယောက်တည်းလာမှဖြစ်မှာအခုလာခဲ့မယ်မဟုတ်လားညီမောင်ကအတန်ကြာအောင်စဉ်းစားနေပြီးမှကောင်းပါပြီကျွန်တော်အဆင်ပြေရင်ရောက်လာခဲ့ပါမယ်ဝမ်းသာလိုက်တာအကိုရဲ့တကယ်လို့အကိုလာမယ်ဆိုရင်ကျမတို့မောင်နှမနှစ်ယောက်စောင့်နေပါမယ်နောက်ပြီးအကိုလာလို့ကြောင်တကားတောင်ထိရောက်တဲ့အခါကျမတို့မောင်နှမနှစ်ယောက်ရဲ့နာမည်ကိုသာခေါ်လိုက်ပါကျမတို့ထွက်လာခဲ့ပါမယ်ဟမ်ဒီစကားကြောင့်ညီမောက်စိတ်ထဲမှာအံ့ဩသလိုဖြစ်သွားတယ်အော်နောက်ပြီးအကိုကိုတခုမှားခဲ့ရအောင်မယ်ဒီအကြောင်းတွေကိုအကိုဘယ်သူမှမပြောပါနဲ့အတိမပေးပါနဲ့ကောင်းပါပြီကဲဒီလိုဆိုရင်ကျမတို့ပြန်ကြတော့မယ်ညီမောင်ကခေါင်းငိတ်ပြလိုက်တဲ့အခါမောင်မင်းသူနဲ့မနှင်းဖြူတို့ဟာအရှိတောင်ပဲကြောအတိုင်းအောက်ဘက်ကိုဆင်းသွားကြတယ်အဲ့ဒီခါမှညီမောင်ကတပြင်းတစ်ချက်ချလိုက်ပြီးသူတို့မောင်နှမနှစ်ယောက်ကြည့်ရတာတမျိုးပဲအဲ့ဒီလိုမှတ်ချက်ချလိုက်တယ်အဲ့ဒီနောက်ကျောင်းပေါ်ကိုပြန်တက်လာတယ်အဲ့ဒီချိန်မှာကျောင်းအောက်ကိုအပေါ်ပါသွားရန်ဆင်းလာတယ်သိန်းဆန်ကဖျားပေါ်မှာလူရိပ်တွေလိုအမောင်ရိပ်ကကွယ်ပြီးအနားကိုသွားကြည့်တဲ့အခါနီမောင်နဲ့ယောက်ျားတစ်ယောက်မိန်းကလေးတစ်ယောက်တို့စကားပြောနေတာကိုတွေ့လို့အံ့ဩစိတ်နဲ့အသားဆောင်ပြီးနားထောင်တော့သူတို့ပြောတဲ့စကားတွေအားလုံးကိုကြားလိုက်ရတယ်ဒီနှစ်ယောက်ကြည့်ရတာလူအစ်စ်တော်ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးမဟုတ်ကမှလွယ်ရောတိုက်ဆောင်တွေပဲဖြစ်ရမယ်ဒါကြောင့်နီမောင်ကိုဥစ္စာပေးမလို့ခေါ်တာဖြစ်ရမယ်ဟန်ကြတာပဲအဲ့လိုတွေ့ပြီးကျောင်းပေါ်ဟန်မပြတ်တက်လာတယ်အလူကိစ္စတွေပြီးလို့ဖျားထိတင်ရလာတဲ့အဖွဲတွေပြန်သွားတဲ့အခါရွာသူရွာသားတွေလည်းမိမိတို့လုပ်နေကြအလုပ်တွေကိုဆက်လုပ်ကြတယ်
အဲ့ဒီချိန်မှာသိန်းစံထွန်းခိုင်စနက်ကျော်တို့၃ယောက်ကအခြားအလုပ်တွေကိုမလုပ်နိုင်ကြပဲတပူးတွဲရှိနေကြတယ်။စောင်းနိုင်ကြီးရွာမှာစေးဆရာလို့နာမည်ခံထားပြီးအောင်လဲပညာတန်းနဲ့စေးခုပေးနေတဲ့ဆရာကြီးတယောက်ရှိတယ်။သူ့ရဲ့နာမည်ကဆရာကြီးဇာဂရဖြစ်တယ်။သူကအသက်50ကျော်အရွယ်ခန့်ရှိပြီးရောင်တုံးမုတ်စိတ်ဝင်းနှခမ်းမွေးတို့နဲ့ခံညားသူဖြစ်တယ်။သူကစောင်းနိုင်ကြီးရွာအပြင်ဘက်မှာသီးသန့်တဲတစ်လုံးနဲ့နေပြီးတဲအတွင်းမှာတော့အမျိုးမြည်စုံလင်းလာတဲ့နေရုပ်တွေတလိဆန်တရေတွေဥကောင်းကွန်အယိုးစုတွေဆေးလွယ်အိတ်ဆေးကြည်လုံးတွေအပြင်ဆေးကုသရာမှာအသုံးပြုတဲ့ဆေးပလင်းများစွာတွေလည်းရှိတယ်။နေရုပ်ကြီးတရုတ်ရှိမှာငင်းနဲ့ပြုတ်လုထားတဲ့အင်တုံတစ်ခုချထားပြီးအဲ့ဒီအထဲမှာတော့မီးတောင်တွေထည့်ထားတယ်။အဲ့ဒီမီးဘိုကစိမ့်ရွှေရွှေအနက်တစ်မျိုးထွက်နေတယ်။သိန်းဆန်ကဖျားပေါ်မှာတွေ့ခဲ့ရတဲ့အကြောင်းကိုထွန်းခိုင်နဲ့စနက်ကျော်တို့ကိုပြောပြတယ်။အဲ့ဒီနောက်မှာတော့ဆရာကြီးဇာဂရထံသွားပြီးတရင်ပေးကြတော့တယ်။ကျွန်တော်ထင်တော့သူ့ကိုတိုက်ထဲကတိုက်ဆောင်နေတာဥစားခေါ်ပေးတယ်လို့ထင်တာပဲဆရာကြီး။သိန်းဆန်ကပြောတယ်။အဲ့ဒါဆိုရင်တော့သူ့နောက်ကိုနောက်ရောက်ခံလိုက်သွားပြီးသူ့ကိုရှင်ငွေရတနာပေးတဲ့ခါကျမှအပိုင်ဝင်ကြရင်တော့ဟန်ကြမှာပဲ။ကျန်တဲ့နှစ်ယောက်ကလည်းအားသက်သေးရောပြောကြတယ်။အဲ့ဒီအခါဆရာကြီးဇာဂရကဒီလိုစိတ်ထင်တိုင်းလုပ်လို့မရဘူးကွာ။တကယ်လို့ညီမောင်နဲ့တွေ့တဲ့မောင်နှမနှစ်ယောက်ဟာတိုက်ဆောင်တွေဖြစ်ရိုးမှန်ရင်မင်းတို့နောက်ကလိုက်တာနဲ့သူတို့ကကြိုးတိသွားမှာပေါ့အဲ့ဒီလိုပြောတယ်ဒါဖြင့်ဘယ်လိုလုပ်ရမလဲဆရာကြီးတာမန်တိုက်ဆိုရင်တော့အရေးမကြီးဘူးတိုက်ကြီးတွေဆိုရင်တော့တာမန်ပညာလောက်နဲ့မရဘူးဒီတော့အကောင်းဆုံးကနေမောက်နောက်ကိုမျက်ခြေမပြတ်အောင်စောင့်ကြည့်နေကြရမယ်သူဘာလုပ်တယ်ဘယ်နေရာသွားတယ်ဘယ်သူနဲ့တွေ့တယ်ဆိုတာကိုမှတ်ထားပြီးငါ့ကိုလာပြောကြဟုတ်ကဲ့ဆရာကြီးဒီကိစ္စမျိုးဆိုတာတူတူတိတ်တိတ်လုံနိုင်လေအကောင်းဆုံးပဲဒီတော့ဒီကိစ္စကိုဘယ်သူမှမသိကြစေနဲ့စိတ်ချပါဆရာကြီးအဲ့လိုပြောဆိုတိုင်ပင်ကြတယ်နောက်ပိုင်းရက်တင်မှာနေမောင်တယောက်ကြက်ခတ်ဝိုင်းရွာကိုလိုက်သွားရန်ပြင်ဆင်နေတာကြောင့်အလုပ်ကိုဖြောင်းအောင်မလုပ်နိုင်ဘူးဒါကိုရေးမိတဲ့စောတိနဲ့ငမအောင်ကနေမောင်မင်းအခုတလောဘာတွေလုပ်နေတာလဲအရင်ကဆိုဘယ်ကိစ္စမဆိုတို့နှစ်ယောက်သိရတယ်အခုဘာမှမသိရဘူးဟုတ်တယ်မင်းဘာတွေလုပ်နေလဲဆိုတာကိုတို့အမှန်မှန်ပြောစမ်းကွာအဲ့လိုဝိုင်းမေးကြတယ်ဘာမှမဟုတ်ပါဘူးကွာတောင်ပေါ်မင်းတို့နဲ့တူတူမတက်နိုင်တာကအခြားလူတွေရှုံနေလို့ပါမင်းညာပြောနေတာတို့သိပါတယ်ကွာမင်းမပြောချင်တာကိုလည်းတို့ကရိပ်မိပါတယ်ဖျားဘွဲရကတောင်ပေါ်မှာဥစ္စာသားမောင်နှမနှစ်ယောက်နဲ့မင်းတွေ့ခဲ့တယ်မဟုတ်လားမှန်မှန်ပြောမင်းတို့ကိုဘယ်သူပြောတာလဲဖျားတကာတို့အဖွဲ့တွေမပြန်ခင်ကပြောသွားတာပေါ့ကွာဖျားဘွဲပြီးတဲ့ရကညဘက်ကြီးမင်းနာမည်ခေါ်တန်ကြတော့မင်းထသွားတာတွေ့လိုက်ရတယ်တဲ့နောက်တော့ဖျားရင်ပြင်တော်ပေါ်မှာလူနှစ်ယောက်နဲ့စကားပြောနေတာကိုတွေ့ရတယ်လို့ပြောတယ်သူတို့ကတော့ဒီအချိန်မျိုးမှာမင်းကိုခေါ်တွေ့တာလူတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတိုက်ဆောက်တွေပဲဖြစ်ရမယ်လို့ပြောသွားကြတယ်စော်တီယာဂခနနပြောတဲ့အခါသူမငင်းတာတော့ဘူးငယ်တငယ်ချင်းနှစ်ယောက်ကိုလည်းမငင်းကျင်တော့ဘူးဟုတ်တယ်ငါဖျားဘွဲ့ရတုန်းကမောင်နှမနှစ်ယောက်နဲ့တွေ့ခဲ့တာမှန်ပါတယ်ဒါပေမဲ့သူတို့ထင်တယ်လို့တိုက်ဆောက်တွေတော့မဟုတ်ပါဘူးလူအစ်စ်တွေပါကွာအဲ့လိုဝင်ခံလိုက်တယ်လူအစ်စ်ကတော့ဘယ်နည်းနဲ့မှမဖြစ်နိုင်ဘူးတာမန်လူဆိုရင်ဒီလောက်အချိန်မတော်ကြီးမှာပုံရှိုးကွယ်ရှိုးနဲ့ဖျားလာဖူးစရာအကြောင်းမရှိပါဘူးဟုတ်ပါတယ်လူအစ်စ်တွေပါကွာငါပြောတာကိုယုံကြပါကဲထားပါတော့မင်းအခုတလောဘာတွေလုပ်နေတာလဲသူတို့ရှိတဲ့နေရာကိုလိုက်သွားဖို့ကြံစည်နေတာမဟုတ်လားအေးဟုတ်တယ်ငါသူတို့နေတဲ့ရွာကိုလိုက်သွားမလို့မင်းတော့ဒုက္ခပါပဲကွာတိုက်ဆောင်နေမှန်းသိရနဲ့မင်းဒီလိုလိုက်သွားရင်သူတို့ကမင်းကိုလက်ပြနှုတ်ယူထားလိုက်မှာပေါ့ကွာမင်းမကြောက်ဘူးလားမင်းတို့ထင်တယ်လို့တိုက်ဆောင်တွေမဟုတ်ပါဘူးတို့လိုလူစစ်ပါပဲပုံရှိုးကွယ်ရှိုးနေရတာကတော့သူတို့အကြောင်းရှိလို့ဖြစ်မှာပါဒီအကြောင်းတွေကိုဘယ်သူမှတော့ရှောင်မပြောပါနဲ့ကွာနေမောင်ကတောင်းပန်လိုက်တယ်ဒီလိုမပြောစေချင်ရင်တော့မင်းဘာလို့ပဲသွားတို့နှစ်ယောက်ကိုအသိပေးရမယ်မဟုတ်ရင်တော့မင်းမေကိုအရင်ပြောမယ်ပြီးရင်ဆရာကြီးဥပန်ကောင်းတို့ဦးမွန်တော်တို့ပါအားလုံးရှောက်ပြောလိုက်မယ်ဟဲ့လိုအကြက်ကင်တော့တယ်ဒီလိုတော့မလုပ်ကြပါနဲ့ကွာသူတို့မောင်နှမကဘသူ့ကိုမှအသိမပေးပါနဲ့လို့မှားထားရနဲ့မကောင်းဘူးကွာဒါထက်ငါအခုတည်းရဲ့ကြက်ခတ်ဝိုင်းရွာဘက်ကိုလိုက်သွားမလို့မင်းတို့နှစ်ယောက်လိုက်ခဲ့ကြမလားအဲ့လိုမေးလိုက်တယ်လိုက်တော့လိုက်ခဲ့မယ်ဒါပေမဲ့ဟိုရောက်လို့အချိန်နေမဟန်ရင်ချက်ချင်းပြန်ကြမယ်နော်အေးပါဟိုရောက်လို့အချိန်နေမဟန်တော့လဲပြန်ကြတာပေါ့အဲ့လိုပြောဆိုတိုင်ပင်ထားကြတယ်နောက်တရက်မှာတော့ဖျားဘူးတစ်ဖွဲ့ရောက်လာတာကြောင့်နေမောင်တို့၃ယောက်ကအထုပ်ပိုးတွေထမ်းပြီးလိုက်ပို့ပေးကြတော့အခကျင်းဝေရကြတယ်
တယောက်ကိုငွေ30စီရတာကြောင့်ကျင်းနေစရာဖြစ်တယ်ရှင်မြင်တော်ထိလိုက်ပို့ပြီးတဲ့အခါကြီးကန်းပဆက်ရှိရာရှေ့ဘက်တောင်ကျော်တိုင်းအောက်ဘက်ကိုဆင်းကြတယ်ဝါတော်တွေထူရက်နေတဲ့နေရာကိုရောက်တဲ့အခါလွန်ခဲ့တဲ့3-4နှစ်ကမောင်မင်းသူနဲ့မန်းနှင်းဖြူတို့မောင်နှမ2ယောက်ကိုရန်သူတွေလက်ကကယ်တင်ပေးခဲ့ရပုံကိုပြန်ပြောပြလိုက်တယ်3ယောက်သားစကားပြောလိုက်ယူလာတဲ့အစားအစာတွေကိုစားလိုက်ဆက်လျှောက်လိုက်နဲ့နေဝင်ကန်ဒီအချိန်လောက်မှာကြက်ခတ်ဝိုင်းရွာတောင်ကြီးကိုလှမ်းမြင်ကြရတယ်နောက်ထပ်ဇာတ်လမ်းတွေနားထောင်ကြသေးတယ်ဆိုရင် subscribe လုပ်ထားဖို့မမေ့ပါနဲ့နော်ကျေးဇူးတင်ပါတယ်ရှင်